Okay အားလုံးပဲမင်္ဂလာပါဗျာကျွန်တော် episode 2တင်ပေးပဲဆိုတော့ကျွန်တော်တင်ပေးရတော့မဟုတ်ပေမဲ့ကျွန်တော်တင်ပေးမှာဖြစ်ပါတယ်ကျွန်တော် episode 2ပဲဖြစ်ပါတယ်ကျွန်တော်နာမည်ကတော့တွန်ပဲဖြစ်ပါတယ်ဘလိုတို့အားလုံးကျွန်တော်ဒီနေ့အဲ့တော့ကျွန်တော်ဒီကောင်မင်းကလေးတွေတီးတန့်ပြမှာဖြစ်ပါတယ်ဒီကောင်ကတော့ကျွန်တော်တို့ဒီကောင်ကတော့ကျွန်တော်တို့ဒီနောက်ကနေပြီးတော့ set တွေနဲ့တော့တွဲထားတဲ့ပုံစံလုပ်ထားရဗျာဒီကောင်ကကျတော့ဒီနေ့ကတော့ကျွန်တော်နည်းနည်းဗီဒီယိုကနည်းနည်းတူမယ်လို့ထင်တယ်ဗျာဘာလို့လဲဆိုတော့ကျွန်တော်ဒီနေ့ကတမင်းစားမှာမို့လို့ပါတမင်းစားအုံးမှာမို့လို့ပါဟွာ blame မှာဆိုလို့ပါ blame နဲ့ဘာမှဖြစ်ပါကျွန်တော်တို့ကနော်အခုမှစားရောက်လာဆိုတော့ blame နဲ့ဘာမှဖြစ်ပါဘူးဗျအခုကတော့ကျွန်တော်ဒီမှာပါဒီကောင်မှဒီပဲဖြစ်ပါတယ်ဒါကတော့ enemy ကားရလို့ပဲထင်တယ်ပေါ့နော်ဒီကောင်တွေ့မှတ်ထားလေးလည်းပါဗီဒီယိုလေးကနည်းနည်းဝါးရတောင်းဝင်ပါတယ်ဗျဒါတော့အဲ့ပေါ်တာကားရကောင်ဖြစ်ပါတယ်ဒါလည်းပေါ်တာကားရပဲဖြစ်ပါတယ်ကဲပါချားကောင်မျိုးလေးပြပါမယ်ကဲဒါတော့ချားကောင်ဖြစ်ပါတယ်โอเคဗီဒီယိုရိုက်ဒါချားကောင်ပဲဖြစ်ပါတယ်